ศีลก็สมาธิก็ปัญญาก็ดอภิปิสงดอมุนดอเสียรอชินพยาติธรรมทนะเปลินบัวเวเอยาปฏาปุญาตซอภิตีรอต้องดอมุนเลยาชินเนตอจองသောဘအစုံသရဏဂုံတော်တကကေနောကိအချိုးကိုယုံကြည်တဲ့သဲတာတရားတွေကိုလက်ခံထားပြီးတော့သဲခံရှင်ခေတီတရားတော်ညီမိမိတို့စောင့်ထိန်ထားရမည်ကိုကျင့်သီလတရားများကိုပြည့်စုံသောစောင့်ရှောက်နိုင်ဝါဖို့ရန်သောဝိပဿနာတရားတော်မြတ်ကိုကြားနာမေတ္တာနာယူနိုင်ပါဖို့ရန်အတွက်ရှိခိုးခြင်းတရားမြေနိုးရှိတရားအယောသေးပြုရှိတရားဖြစ်တော်မူတဲ့ယတနာမြတ်သုံးပါးတော်တော်ဆရာသမားတို့ကိုဩကာသကင်တော်ကြိုဖြင့်ညီညာဖြတ်ဖြတ်ဆရာကင်တော်ကြပါစို့ဩကာသဩကာသဩကာသကာယကံဝစီကံမနောကံတေဟုသောအပြေခသိဘာပြောင်းညင်း၏အသက်ရှိသောအနာမေး၏ယံဘေကင်းကြောင့်ကောင်းမွန်မင်္ဂလာဖြစ်ပါစေရှင်အကျိုးငါတရားယတနာတရားယတနာသင်္ခါယတနာတေဟုသောယတနာမြတ်သုံးပါးเสียอาตมาတို့ကိုအယောအသေးအလေအမြဲလက်ဆောင်မိုး၍ရှိကိုဘူးသောဘူးမျောမင်းလျှော့ခင်တော်ဝါ၏ရှင်ဘုရားခင်တော်ရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်တပေးတော်တို့အာထုစေအာထုလတန်ဖြစ်သောဒါနသီလစေတနာခင်တော်တော်ဝိပါဒနာညင်သည်မဉ္စသောကျေစုပြု၍နိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့၏ရှင်ဘုရား ဤကဲ့သို့ခြေခေါ်ခြင်းဤတရားမျက်နှာခြင်းဤတရားယုသည်ပြုခြင်းဤတရားဖြစ်တော်မူသောဘုရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏတိဟုသောယရဏအထွတ်မြတ်ဆုံးမတို့ကိုအယောအသေးအလေးအမြတ်လက်ဆုံးမွေးရှိကိုပူဇော်ဘုညောမန်လျှော့ရောလိုက်ကြသောကုသိုလ်ကံစေရနာတို့ကြောင့်အလိုရှိသောသုတုစုမြတ်တို့နှင့်တဝါသရဏသီလသုနာသာရပညာဟိရိဩတ္တပါတိဟုသောသူတော်ကောင်းဥစ္စာယရနာခဏပါတို့နှင့်ပြေဆုံးနိုင်ကြပြီလျင်ပရိသန်လေဩနာသေးရေဒုက္ခပြုဥစ္စာသောသန္တရာဝဆင်းရေမှလွမြောက်ရမှမျက်နှာမှန်ကိုမဉ္ဇဉ်ဖူဉ္ဇဉ်ဖြင့်လင်းမြန်သောမြေမောက်ပြုလွေနိုင်ကြပါစေသတည်းအာဒုအာဒုအာဒုထောင်384ခုသဆောင်ဘုံလတ်ဆုပ်9ရက်2022ခုစေတလာပိုင်းစနေရက်စနေနေ့နေ့လယ်2နာရီအချိန်ရခိုင်ပြည်နယ်စစ်တွေမြို့အာကျိတ်တော်ကောင်းကြီးဘုရားသာသနာဝန်ဆောင်ကျောင်းတော်ဝိပဿနာသင်္နေ၌သင်ကြားဩချအပ်တယ်သဘာဓမ္မနဲ့သဘာဝဒါနားလေဖို့တော့မလိုဘူးတရားအထုတ်ဖို့တော့နောက်ထအောင်လို့ပြောတာညတ္တပညာဘိုင်းဥသိနေတာဓမ္မနဲ့သဘာတိုးတိုးလေးနဲ့တော့ဂံဘီရဆိုအဲ့ဒါပြောတာဂံဘီရတရားတွေမြတ်စွာဘုရားတရားတာတုံတုံနဲ့နားမလည်နိုင်ဘူးအဲ့ဒါကြောင့်ဟိုးပညာရှင်တယောက်ကဘာပြောလဲအခက်ခဲဆုံးလုပ်ငန်းမှာလေအခုဒီဝိပဿနာပေါ်မြောက်ဖို့အတွက်သင်ယူရတဲ့လုပ်ငန်းကအခက်အခဲဆုံးပါအဲ့ဒီအခက်အခဲဆုံးလုပ်ငန်းကိုသင်ယူလို့တဲမြောက်သွားရင်လေဒီဆရာတော်အမင်းရှိသလိုလေလုံးမခက်လေဒီခက်အကျဉ်မခက်အစည်းခက်
ဲ့လိုသင်ယူပြီးတည်မြောက်သွားရင်လေလုံးရဲ့ပင်လဲဝိပဿနာရှုလို့ရတယ်။သမင်းရှဲလို့လည်းရတယ်။ဈေးရောက်နေရင်လည်းရတယ်။ထိုင်မှမဟုတ်ဘူး။အခုမြန်မာနိုင်ငံတရားသမားလောကမှာဝိပဿနာလုံးမဆိုပါလဲတမလင်းခွေပါထိုင်ပါမျက်စိမိတ်ပါရှုပါအဲ့အဲ့လိုမျိုးဖြစ်ကုန်ပြီကော။အဲ့ဒါပဲ။ဘုရင်ပြောရှင်တာကအဓိကတော့စင်ယူမှန်အမယ်။တကယ်တကယ်စင်ယူလို့နာမရူပပရိစ္ဆေဒဉဏ်ပစ္စယပရိင္ညာဉာဏ်ဉဏ်ဆိုတဲ့ညတပရိညာပိုင်ဆိုရင်တလောကလုံးရုပ်နဲ့အကြောင်းအကျိုးပဲရှိတယ်လေမျက်စိမိမ့်မိမ့်ဖွင့်ဖွင့်ဘာဆိုင်လဲတာမျက်စိမိမ့်မတရားရမလားပြောလို့တော့ကဘာမဆိုင်ဘူးလေတလောကလုံးစိတ်စီသေးရုပ်ပဲရှိတယ်လေသူ့ကြောင့်သူ့ကျွနဲ့လေပဲနေတာလေဟာယုဒ္ဓမဏ္ဍဓမ္မပဲလေအဲယုဒ္ဓမဏ္ဍဓမ္မကသဘာဝရှိတယ်လေအခုမြန်မာနိုင်ငံတရားသမားလောကကြီးကအခုလုံးကပျက်စီးကုန်တာအဲ့ဒါဓမ္မတိမရောက်ဘူးသဘာဝမှလန်းဆုံးနေတယ်သူတို့သဘာဝကိုဓမ္မထင်နေတယ်ဓမ္မနဲ့သဘာဝကတော်တော်လေးဟုတ်တယ်တခွေလို့မြောက်ဘူးနည်းနည်းပြောမယ်တော့မှအဲအခုတော့တရားမဟုတ်ကြခင်တရားမနာကြခင်တရားပိုင်ရှင်ဖြစ်တဲ့တရားကိုရှိခွေရမယ်ကိုရှိကတတ်တော်ထင်ရှားမြတ်စွာဘုရားသနေသုံးနေပါတယ်လို့အာယုံလိုက်ပါဘုရားကုန်းတော်ကိုမွန်ပြီးတော့ရွတ်ဆိုတည်ကျူးရှ िख ောသွားတဲ့အချိန်မှာတရားနာတဲ့ပုဂ္ဂိုလ်တွေကဘုရားကုန်းတော်တွေကိုမွန်ပြီးတော့တထပညာဥသိပြီးရှ िख ောပြီးလိုက်ကြနေယံပြီးအညာသည်တရံပြီးတိစ္ဆကံဝိရိစကံယောသူဝိပိသတိတိအနေကဝိရိသဝိနာသကံဝရံဝိပိသဝါဒိံပနမမသာဒရံယောဇဉ်နမမောင်မြင်ခြင်းဖျားရှင်သည်နယံပိသတ္တဝါတို့ကောင်းရာပူသည်မရှိုးဖြောင့်တတ်လူစီကံကို၎င်းဤတရံပိလွိသွေတိမ်မှချော်ရည်သောကဆုံးမဖြည့်ကြည်အခက်ပွေလျက်သည်သည်ဆုံးရောက်လုံးလုံးမောက်မိကောက်ကျင်ရန်ကနိလမ်မှာကိုလောက်တိစ္ဆကံပြီးခစ်တွေ့သိမ်းသောကာလာပြောင်းလဲမဆောင်မရွှေ့ဟောင်းကလေးဖြင့်ကောင်း၍မှန်သောသစ္စာတရားဝလကောင်ဝိရိစကံပြီးလောကဓမ္မနှစ်ပါးမပြီးအရှိနိသာအယူမှအမြင်မှာကိုလောက်အညာသည်မသိသည်အောင်တတိဆောင်ရွက်အကောင်ပြခြင်းများဖြင့်စီတွေစီလဲစီတော်မှုခဲ့ပါလိမ့်ပြီအနေကဝိတ္တဇဝိနာသကံအမားရာထောင်မြောင်မြောင်ရွင်ကွယ်အကျင့်ပြကိုဖြစ်စီတော်မူတဲ့ဗေဒသောဝိပယဝါနိခွေးဝေကံပိုင်ညံကတိုင်းဖြင့်မှန်တိုင်းထုတ်ဖို့ဝေဖန်ရဟောကြတော်မူတဲ့ဗေဒသောတန်စီနံဝရံမြင့်မြတ်ထူရှာထိုရောင်မြင့်မြတ်ဘုရားကိုသာတရံတုတ်กว่าယုံကျို့ညနိုးသရာယုံသေးသွားသာလျင်ပနမမဥနိညွှဲရှုဂုံကိုကို၍ရှိခိုးဥညာလိုက်ကြပါကုန်၏မြတ်စွာဘုရားတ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 ားဘုရားတရားရှိခင်စိတ်ကောင်းဝင်ပြီးတော့တရားတော်ကို나ယူမှတ်သားနေကြတဲ့သူတော်ကောင်းတွေအာယုံတစ်ပါးစိတ်မတော်ပေးနဲ့စိုက်စိုက်စူးစူးအထူးအာယုံစိုက်ပြီးတော့နာကြကြမယ်ဓမ္မဆိုတာခခေနနေသိမ်မွေဘုရားတဆုစုဝင်းပေါ်လာမှကျန်တာခွင့်ရတဲ့တရားတွေဟုတ်တယ်နော်ဘုရားမကွင်းနေရှိမှဒီလိုယုတ်ဓမ္မနန္ဓမ္မကျန်တာခွင့်တောင်မရှိဘူးဒါသာသနာတွင်တရားအဒါနတရားကသာသနာမှာမလေးရှိတယ်လေအသီလာရှိပါတယ်အသမထသမာပဲရှင်းစင်လုံးကိုသာသနာဘာမှရနိုင်တယ်အလာရုပ်တကားလို့ကြည်လေဓမ္မပဲရှင်းစင်းလုံးကိုရနိုင်တယ်ဒါပေမဲ့ဒါရုပ်ပဲနံပဲလို့သိခွင့်မရှိဘူးဟ
ဟုတ်တယ်အဲ့ဒါကြောင့်မိမနဲ့ဝေးနေကြတာအဲ့ဒီကြောင့်သာသနာဘာမှမကတန်လေးယောက်ဖလက်တန်လေးယောက်ဆိုတဲ့အရိယာပုဂ္ဂိုလ်လေးမရှိဘူးဟုတ်တယ်နော်ရှေးပြေဝိပဿနာပုဂ္ဂိုလ်ဆိုတဲ့ဝိပဿနာကိုပေါ်များလေးပုဂ္ဂိုလ်လေးမရှိဘလို့လို့ရှိမလို့ယုံနေမှမသိရင်ဝိပဿနာပေါ်လို့ရမလားအဲ့ဒါပဲအဲ့ဒါပဲယုံနေမသိရင်ဝိပဿနာပေါ်လို့မရဘူးအရင်ဆုံး ဝိပဿနာမပေါ်ခင်ရှေးပြေညာတပ္ပရိညာနော်ဝိပဿနာပေါ်တာပါခေါ်လေတိရဏပရိညာသူကပရိညာလည်းရှိတယ်လေညာတပ္ပရိညာတိရဏပရိညာပဟာနာပရိညာပရိညာသုံးပါနော်အဲ့ဒါမှတ်တတ်ပါအောင်ညာတပ္ပရိညာဆိုတာပါလေနာမရူပပရိစေရညာပစ္စယပရိဂဟညာဒီညာညာကိုပါခေါ်လေညာတပ္ပရိညာအဲ့ဒါရှေးပိုင်း အဲ့ဒီညာတပရိညာဘလားဆရာသမားတာဝန်တဲ့ဘုဒ္ဓတာဝန်ဆရာသမားစီကဟုတ်တယ်နော်နာလေအောင်သဘောပေါအောင်စင်ယူခြင်းမြင်မြင်ခြင်းနာကြခြင်းဆွေးနွေးခြင်းနှလုံးသွင်းခြင်းဒီလိုလိုရမယ်နော်အဲ့ဒီလိုလိုလိုက်တာနဲ့ဟာတလောကလုံးဟာစိတ်စစ်သေးရုပ်ကြုံကြုံနေရမှာလေပဲနေပါလားလို့စီလိုက်တဲ့နေဟာပါခေါ်လေကလျာဏပုထုဇဉ် စူလာသောတာပံဒါပဲဒီနေ့ပြောတာနော်သူစာနဲ့မှတ်တာပြောတော့မဟုတ်ဘူးနော်စာနဲ့မှတ်ထားလို့ရတယ်နော်နှုတ်ကြက်ကြက်လို့ရတယ်နော်ဒါဒီအစည်းကိုပြောတော့မဟုတ်ဘူးနော်ကိုယ်ပိုင်ဉာဏ်ပညာနဲ့ထုတ်ထင်သိရမယ်။အော်တိဘူးမကမှာတိဘူးမကဆိုတာသုံးစင်နဲ့အပုံတိဘူးမကဆိုတာဘာဘုံသုံးပါကာမဘုံ ရူပဘုံအရူပဘုံဘုံဆုံးမှရှိတယ်နော်ကာမ၁၀တဘုံဟုတ်တယ်လေရူပ၁၆ဘုံအရူပ၄ဘုံဘုံဆုံးပါနော်အဲ့ဒီတေဘူးမကမှရှိနေတဲ့အကုန်လုံးဘယ်လိုပဲသုံးစေးတဘုံကိုွေးပြားနေပါစေအာယုံနေနေပဲရှိတာပဲအကုန်လုံးယုံနေနေပဲလို့အဲ့ဒီထိုးထွင်းပြီးစီးသွားတဲ့နေဟာနာမ ရူပပရိစေရညာဒီတခွဲခွဲလေးကိုပြောတော်မဟုတ်ဘူးနော်ကိုးခေနာတခွဲကိုပြောတော်မဟုတ်ဘူးနော်မစတိလေးထားပါအောင်ဒီတခွဲလေးကိုပြောတော်မဟုတ်ဘူးတလောကလုံးညောဉ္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 ဉ
တွေမဟုတ်ဘူးနော်ဝိပဿနာဟာကိုယ်တွေမဟုတ်ဘူးနော်တတိထအခုအများဖြင့်ပြောတာမြန်မာနိုင်ငံတရားသမားလို့တို့ကိုယ်တွေအာထုတ်ထားတာတို့ကိုယ်တွေတရားဟာဘလို့ဖြစ်ကုန်ပြီလဲဒါဘလို့လဲကိုယ်တွေအဲ့ဒါပြောတာကိုယ်တွေတရားဆိုရင်ဖျားပွင့်ဖို့လိုလားပြောလိုမလားလိုမလားပြောလေကိုယ်တွေတရားဆိုရင်ဖျားပွင့်ဖို့လိုမလားအဲဖျားဤလန်းကျွန်ရှဲတိုင်းအဲ့ဒီတိုင်းကိုညံနေထိုးထင်းပြရမှာအခုပရိယတိစာပေဆိုရလက်ညှိုးအဲ့ဒီလက်ညှိုးညွှန်တာဒီမှာတော်တော်ကလုံးဟုတ်တယ်နော်အဲ့ဒီဟိုးဟိုးစာပေပြဲဆိုလက်ညှိုးနော်အဲ့ဒီလက်ညှိုးညွှန်ပြောင်းမှုမရှိရင်မြင်မလားအဲ့ဒါပဲအဲ့ဒီလက်ညှိုးဆိုတာပရိယတိဟုတ်တယ်နော်အဲ့ဒီပရိယတိလက်ညှိုးအတိုင်းဟာဒါရုပ်ပါလားဒါနံပါလားဟာတလောကလုံးယုံနေပါလားလို့ထိုးထွင်းသီးတော်တဲ့နေဟာဘာညာကိုရလေနာမရူပပရိစေရညာအဲ့ဒါဆိုညာမျက်စိပွင့်သွားပြီအန်တာဘောကလွန်မြောက်သွားပြီအန်တာဆိုဘာခေါ်လဲအကန်းအန်တာဆိုဘာလဲဒီမျက်စိပြောတော့မဟုတ်ဘူးနော်ဒီမျက်စိကအကုန်လုံးမြင်တယ်ဟုတ်ပြီနော်ဒါမဲ့ယုံနေကိုမြင်ဖို့ဒီမျက်စိနဲ့မရဘူးရမလားရမလားဒီစေခုပဒရနဲ့မရဘူးနော်စေခုပဒရအစင်းမင်းမြင်မယ်နော်စေခုပဒရာအစင်ပေးကြမယ်နော်သူကပညာမပါဘူးပညာကနှလုံးသားမှာဟုတ်တယ်နော်အဲ့ဒီဉာဏ်မျက်စိမှာမှအာပညာမှာမှဒါရုပ်တွေပါလားနာမ်တွေပါလားတရောကလုံးယုံနေအကြောင်းကျိုးလေပဲနေပါလားပုဂ္ဂိုလ်စေတော်ကယောက်ျားမိမဆိုတော့ကိုယ်ပြနေတာပဲစန္ဒန်လိုက်ဟုတ်တယ်နော်ကိုယ်ကိုယ်ပြပါစက်မှတ်ထားတာပဲအဲ့ဒီစီးတဲ့နေဟာနာမရူပပရိစ္ဆေအဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ကိုရတဲ့ပုဂ္ဂိုလ်ဟာသုံးစေတဲ့ပုံလေးလက်ခံတယ်
Yoga, twenty cent and will it? Lekan. How do you know? Eddie Ho, my punji ho, Begala Hobby, Yoya Mama, Sabawa, Sabogole, Lekan. At a pinya, we don't know. Dabema, Winya, Zizamaga, Lemakan. Punyo Samachi, Zinyazi, Winya, Zi, Pinyazi, Sumyashi, you know? Oh, punyas, pure idea. Memor Habula. Upon your life, so look up your hibile. I don't matter, you know. Era Bacole, Signazi. Oh dear. That's in Yazi? Hm? Winya Zibale. Winya Zigan, Namu Silo Yabare. Sabawa Lakana, Samanya Lakana, Namu, Winya Nesilo Yade. Suppose about what was Yara Berano? You must put me boom at Yeraji. Sabawa. Winya let them up, Zibu. Winyana dhamma ko mri bu sabhava ko thi hai tolo li le na no tri cha bi na do winyana ba si ma le sabhava ko thi de dhamma mri bu di ma pyo ma sin lakkhana wanda ko mri bu lakkhana si de tolo li na no chi pyo ma se pi pyo ma a da di lo ma sin blo ma ni pa sana shu lo mya bu winyana si ne lakkhana ko si lo ya de lakkhana wanda si lo mya bu Winyazina, Sabawa, Ziluare, Dema Zilomiau Mulebu Yora Singyagam Petty. You got Dayupe, Daname, but the Bamas and Muno, you met her young Metada. Winyanga Daya Gilado Bamilale. Dikana Gilado, Yore, Mori, Tinde, Pude, Chine, Bazuji, Mimi Bravo. But Yaman as Yamaluna, I was the Buddha. Yore mode si bo da bhariya ma na sa ma lo bu no tri cha bu su mu so sai chi chi khan na sai chi ba mi mle yore mode tin ne pu de shin ne ma mi bu la bhariya ma ma na ne sai chi lai ba ayun sai chi lai ba ne ne samadhi a le ne sai yore mode tin ne pu de shin ne yo yo mo mo yi pwe sa lo le myin la le me samadhi a kaung yin ho de myin ne no yi pwe sa lo le myin ne Era baru wujud di dapinya mampau. Permainan mau dah tu. Permainan kau pinjam ni macam mana? Tu, ini yore mode tenis sura. Ini permainan mau buat apa? Permainan mau ini balai simpial, atau lo mil dia aje. Pinjam, lekan apa pinjam? Resi pun ramu lewu. Rupanya lekan alu kor. Sabawa lekan juga. Permainan lekan hanya usia. Permainan lekan hanya no. Lekan asuran. Mesra no permainan mau no. Yang ni ngah permainan no. Yang ni permainan tu pola ini lekan hanya apa? Datisian lah orang orang yang mana dia sama orang dhamhobu. Sama sini le. Ubat na jisari ngah dhamhobu. Juga kudu ni sekarang sini lah. Upadana yisa de dhamma hobu kun si amya ji si de dama sama shi de wunye sia pwe ma so bya shi de yisa sia de ga alwe lain lain ni ja da du ko dwe ko dwe ko dwe ai di ko dwe tama de ba jwa da khana sai ji lai hey ba tia ma na sia ma lo bu tia thu me so yin sa khan nin tia mya bu sa khan nin tia mya bu ha de phaya so ga da be buddha so ga da be Sabi sura piano. But the Rita be not all. Buddha prini me semelo, pure anena busirile. Anena, Navia prini me semelo, mbusibanel, and Navia kuzaro. The mana would yet can kill him, as in Lucia. How do you know? A good priority of piano. Eh? Samulu would a sakani, diamia would a. At a Buddha so hard at you. At a jigari also hard a lay. Dibin lu sokan, lu sokan lu kong beri le. Ni main lu sih macam tu, jek zaka sokan ini mukang muli. Punya orang biar orang piatas saja ku biar abe. Bahasa yang lu jago dari awal orang mahu punya dia di mana paling negara dia awal ni lah. Di dalam awal ni abe. Dia ni muli. Kau lu yalu ya, mayan macam ni aku. Aku ekonomi yang mana ni dia sama laga. Ini jauh mana nama dia aku. Sebahwa sebahwa langsung ni. Sebab, apa binya malang sungai ni?
ကိုယ်စီတော့အဲ့ဒါဘာကြောင့်လဲကိုယ်တွေးဝิญဉ္ဉ္ဇီနဲ့လန်းဆုံးတာကိုယ်ပြက်ကလေးပြောခဲ့ပြီနိုင်ငံချမ်းမတရားပြတဲ့ကိုယ်ဟင်ကဟုတ်တယ်နော်အဲ့ဒါဘာလဲအဲ့ဒီသဘောသဘာဝမှလန်းဆုံးနေတာယောယောမမပူပူချင်းချင်းရေပွဲသလိုမြင်နေသူတို့အဲ့ဒီမှလန်းဆုံးနေတာအဲ့ဒါဘယ်သီးလဲဝิญဉ္ဉ္ဇီနဲ့ပညာမလိုဘူးအဲ့ဒီသူတို့ခွင့်ပြတာသဘောပေါက်လာတော့မသိဘူး အဲ့ဝิญဉ္ဇီလို့ခေါ်တယ်ဝิญဉ္ဉ္ဇီနဲ့လက္ခဏာနှစ်မျိုးသီးလို့ရတယ်သဘာဝလက္ခဏာသာမညာလက္ခဏာသူကပညာလေးပရမေမဟုတ်ဘူးလေပရမေကိုဉာဏ်နဲ့သိမှနော်ဟမ်မို့လေအဲ့ဒီရောရောမမပူပူရှင်ရှင်သီးဖို့အတွက်ပညာမလိုဘူးလေဘယ်သူခေါ်ခဲခေါ်ခဲခဲ့ဟဲ့မင်းခင်လားစိုက်ကြည့်လိုက်ဆိုရင်အဲ့ဒီလိုမတွေ့ဘူးလားရောတယ်မောတယ်တင်းတယ်ပူရှင်တွေ့မတွေ့ပြောလေဘယ်သူမှမတွေ့
အဲ့ဒီကိုယ်တွေကိုညံမြင်ဆိုရင်တော့သွားပြီအဲ့ဒီရုပ်နဲ့မမြင်တော့ဘူးသူအဲ့ဒီမှာလမ်းဆုံးကုန်ပြီအဲ့ဒါလည်းသတိထားအောင်အဲ့ဒီလမ်းဆုံးတော့အများကြီးမြန်မာနိုင်ငံတရားသမားလောကမှာကိုယ်စီလောက်ကအဲ့ဒီလမ်းဆုံးနေတာအဲ့ဒီသဘာဝနဲ့ဓမ္မတိမရောက်ဘူးယုံမနဲ့နာမတိမရောက်ဘူးအဲ့တော့လမ်းဆုံးကုန်တာရောတယ်မောတယ်ပူတယ်ရှင်တယ်တင်းတင်းမာမာခန္ဓာကရေပွဲသလိုမြင်တယ်အဲ့ဒီလိုပဲစိုက်ကြည့်နေကြတာပဲလမ်းဆုံးတော့ဘာဖြစ်လဲအကုသိုလ်ဖြစ်လို့ပြောတာမဟုတ်ပါဘူးအဲ့ဒါစိတ်ငြိမ်းချမ်းမှုရလားဟုတ်တယ်ဟုတ်တယ်နော်အထုတ်ကြည့်ပါဘာလို့မဆိုအထုတ်ကြည့်ပါအဲ့ဒါကိုစိုက်ပြီးတော့တင်မလေးခွေးထိုင်းစိုက်ကြည့်ဆိုတဏှာကြီးတဏှာကြီးစိတ်ငြိမ်းချမ်းနေတယ်ကိလေသာဝင်ဘူးလေအေးဒါဒိဋ္ဌဓမ္မမျက်မှောက်ချက်သာနေတာအဲ့ဒါကိုငါယုံနဲ့မြင်ပါပြီလို့ဆုံးဖြတ်ရှာရင်အဲ့ဒါမှားတာပဲဘာယုံနဲ့မှမြင်သေးဘူးဟိုလက္ခဏာမှာဆောင်တင်နေတာသဘာဝလက္ခဏာယုံမှာဘာလက္ခဏာပါတယ်ရုပ်ပနာလက္ခဏာယုံမှာဘာပါလဲခွန်ကြီးဟိုဘက်ကပြောခဲ့ပြီနော်ဒီမှာယုံတော့ဒဲလေးစင်ပါစုဒီမှာယုတ်ပရမအစစ်ဟိုရိတ်သာစကားရိတ်သာဆရာတွေကအများဖြင့်ဘာပြောလဲဒီဒဲလေးစင်ပါစုကိုခွေးဟောင်းခန္ဓာပညာဒါသူတို့ပြောနော်တပြေဟောရမဟုတ်ဘူးနော်အရေးစကားဟောရနော်ဒီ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 အကောင်ကြီးနော်ပထဝီလေး20ဖျားဟောရနော်ဒီမဒီထင်းမှာပါလေစပင်မွေးရှည်သေးလက်သက်အစားရှိတဲ့ပထဝီလေး20သီးရှည်သလေးပြေသွေးရှည်အစားရှိတဲ့အဘောလေးဆင်းနှင်းတင်းစောတဲ့လေးဝါရတဲ့ရှောက်အကျင်အပြင်ဒဲလီဘာအကျင်အပြင်လေးစင်နှစ်ပါစုထားတဲ့ပရမဒက်အစုဒက်အစုအဲ့ဒါကိုဇဏကာဝိဝေသာသင်းညိုဘာသာမှာဘာသာဒီကအပေါင်းဆိုတော်လေးပရမက်ပါဘာကြောင့်ပရမက်ဒက်ကလေးတွေပေါင်းထားလို့နားရလာကြီးနားရလာကြီးဟုတ်ပြီနော်ပရမက်ဒက်ကလေးတွေပေါင်းထားလို့အပေါင်းဆိုတော်လေးပရမက်ပဲပရမက်တွေပေါင်းထားလို့လေအကုန်လုံးစုထားတော့ဒဲလီစင်ပါအစုပရမတ်ဓက်ကောင်ကြီးနားလည်ရနော်မဟာဗုဒ္ဓယုတ်ကြီးဘုရားဟောသလိုဆိုရင်မဟာကြီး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 ကိုဖြစ်နေတာတောင်တလုံးဟာပထဝီလွန်ကိတဲ့ယုတ်တဲ့စုထားတာဟုတ်တယ်နော်တောင်တောင်ပရမတ်စစ်တခါတရားဟောတရားနာတဲ့ပုဂ္ဂိုလ်တွေကထိုင်နေတဲ့ကဘာမြေကြီးပရမတ်စစ်ပထဝီလေးလွန်ကိနေတဲ့မဟာဗုဒ္ဓယုတ်ပရမေပရမေမနေရနော်ဒီလိုပြင်းပြမနေရမဟုတ်ဘူးနော်ဒီကောင်ကြီးလေးပရမေအောက်ကကဘာကြီးမြေကြီးလေးပရမေပြင်းပြမဟုတ်ဘူးနော်အဲ့ဒါသတိထားတလောကလုံးမြတ်စွာဘုရားကဘာရှိလို့ပြောလဲစေစေတသိယုတ်ပရမေပဲရှိတယ်နော်အဲ့ဒီပရမေပေါင်းစုမသင်္နေပြင်းပြလေးပေါ်လာတာလူလို့ခေါ်ထားတာဘုန်းကြီးပြောတယ်နားလေနော်ဟင်ဘုဒ္ဓလေးစင်ပါအစူးသာမရှိရင်ဒီလူကောင်ပေါ်မလားပြောဒီလူကောင်ပေါ်မလားမပေါ်ဘူးနော်အခုဒဲလင်းစင်ပါစူလိုက်တော့လူကောင်ပေါ်နေပြီအဲ့ဒီလူကောင်လည်းသူပေါ်ရှင်တယ်လို့ပေါ်လို့ရတာမဟုတ်ဘူးနော်အတိတ်ကလူဖြစ်ဖို့ကံပါတယ်အမေဘိုက်ထစ်မှာပြိသင်နေနေတယ်အဲ့ဒါကကြည်ထွားလာတာဟုတ်တယ်နော်ဒါပရမတ်အစစ်သူကဒါပညာမဟုတ်ဘူးနော်
ဟိုမှာရိတ်သားဆရာတွေဘာပြောလဲဒီကောင်ကြီးကိုအရှင်သုံးလေးဆေးကြတဲ့ခန္ဓာကြီးဟာခွေးဟောင်ခန္ဓာပညာအဲ့ဒီချက်ကသွားပရမေကပညာလုံးလိုက်ဆိုတော့ပရမေမစီတော့ဘူးလေဘယ်လိုလုပ်ပရမေစီတော့မှာလေဒီအရှင်သုံးလေးဆေးလောက်စုထားတဲ့ဒီကောင်ကြီးဟာပရမေအစစ်ဟုတ်တယ်နော်ပရမေစစ်နော်အဲ့ဒီပရမေပုံစုလိုက်တော့ဘာထွက်လဲစင်ထင်ထွက်လာတယ်လူပုံစံလေကတဲ့ကလေးစုမရှိရင်ဒီပုံစံထွက်မလားမဖြစ်ဘူးနော်အခုတဲ့ကလေးအစုရှိလို့စင်ထင်ထွက်တာအဲ့ဒီစင်ထင်ကိုကြာတော့ပညာလို့ခေါ်တယ်စင်ထာနာပညာဒီစုထတာကပရမေဒီမနီဘန်ကြီးစုထတာကပရမေအစစ်မဒဲလီစင်ဘတ်စုပထဝီလွန်ခဲ့တဲ့ယောက်ကဆမေမွေးချီတိလေးစေထွက်လာတယ်မှတ်ရနော်အဘောလွန်ခဲ့တဲ့ယောက်ကသိရှိတဲ့လေးတွေထွက်လာတယ်တင်းစောလွန်ခဲ့တဲ့ယောက်ကစနေမထွက်ဘူးနော်ဇာတိနာလေးရမယ်ဝါယောလွန်ခဲ့တဲ့ယောက်ကစနေမထွက်ဘူးနော်အဲ့ဒါလေးနားလေးရမယ်အဲ့ဒါပညာကစိုက်ကြည့်လို့မရဘူးဒါကိုစိုက်ကြည့်ရင်ရောရောမောမောအလန်းဆုံးသွားလိမ့်မယ်ဝိညာဉ်စီနဲ့လန်းဆုံးသွားလိမ့်မယ်တခိတခိညာတပညာစင်ရမှာနော်စိုက်ကြည့်ရမလားစင်ရမလားပြောအဲ့ဒါပဲစင်ရမမှန်လိုက်တာနဲ့လန်းလို့ရောက်သွားပြီရိတ်သားဆရာကဒီလိုမဟုတ်ဘူးဟဲ့တရားသိနေတာခန္ဓာဆိုင်ကြီးခန္ဓာပြလာတာအမှန်ပဲဒါရိတ်သားဆရာတွေဟောတဲ့အများစုဆိုင်ကြီးလိုက်တဲ့ရောတွေမောတွေပူတွေရှင်တွေတွေးလာတယ်နော်အဲ့ဒါကိုသူတို့ကဟေးမင်းတွေးနေတာပရမတ်အဲ့ဒီသဘောလေးတွေဟာစံနယ်မှာကင်းနေပရမတ်တို့မိသည်စံနယ်မှာကင်းသည်သဘောလေးပဲရှိသည်အဲ့ဒါသူယုံနဲ့မသိတော့ဘူးသူကယုံနဲ့မသိတော့ဘူးတော်ကြီးရုပ်နဲ့မသိတော့ဘူးအဲ့ဒါဘာကြောင့်လဲရိတ်သာဆရာအမှားတွေရောင်းဖြစ်ရတာသူအဲ့ဒီသဘောလေးမှဆောင်တင်နေပြီလေဟုတ်တယ်အဲ့ဒီသဘောလေးမှစင်နေမရှိဘူးနော်ရောတွေမောတွေသဘောစိုက်ကြည့်လေဦးလေးစိုက်ကြည့်လိုက်လေဘယ်သူမှစိုက်ကြည့်ကြည့်ပါဒီမှာကြည့်ဒီခဏငါစိုက်ကြည့်လိုက်ပါရောတွေမောတွေအဲ့ဒါဝิญဉဉ်စီလို့ခေါ်တယ်နော်အဲ့ဒါဘာစီဝิญဉဉ်နဲ့စီလို့ရတယ်နော်ဘာပညာမှမလိုဘူးနော်စိုက်လို့ကြည့်လိုက်ပါဘယ်သူမှစိုက်ကြည့်ပါဒီတိုင်းခဏကစိုက်ကြည့်လိုက်မြင်ပါရောတွေမောတွေဦးရေရှိနေတင်းနေမှာအခုလို့မြင်ပါတယ်အဲ့ဒါဘာနဲ့မြင်ရတယ်လဲဝิญဉာဏ်သည်ဒါပရမေမဟုတ်သည်ပရမေကိုဝิญဉာဏ်နဲ့သိလို့မရဘူးဟာမလွယ်ဘူးပြောရတာဒါဝิญဉာဏ်သည်အခုတရားသမား60လောက်ဒီဝิญဉာဏ်သည်မှာလန်းဆုံးနေတယ်အဲ့ဒီဝิญဉာဏ်သည်နဲ့လန်းဆုံးတော့ဘာပြောလဲဟေးမင်းမြင်နေတဲ့သဘောလေးဟာပရမေအစစ်ပရမေတို့မြစည်းစံနမကင်းတယ်သဘောလေးပဲရှိတယ်အဲ့ဒီရိတ်သာဝင်မင်းလို့ကတော့ရုံနဲ့ပြောက်ပြီအဲ့ဒါဆိုဝိပဿနာအတူတည်းမြန်မာနေမှာ60လောက်ရှိတယ်အဲ့ဒါမျိုး60လောက်ရှိအခုဘုန်းကြီးဟိုဘက်ကဟောလိုက်တဲ့သဘာဝနဲ့ဓမ္မကိုဟိုတယောက်တင်ပေးနေတယ်အပိုင်လက်ဖြတ်ပြီးတော့စာရေးပြီးတင်ပေးနေတာရှိတယ်ဒီဟိုဘက်ကဟောလိုက်တဲ့သဘာဝနဲ့ဓမ္မကိုကအပိုင်5 6လောက်တင်နေပြီတူတူစာနဲ့တင်ပေးနေတာတော်လေးတော်တော်လေးကိုဒီဒီရရေးပြီးသူတင်နေတာဘုန်းကြီးခေါ်တဲ့တရားကိုနောက်တယောက်တင်ပေးနေတယ်အဲ့ဒါအပိုင်း5 6 ठी ဖြစ်တော့ပြီတင်ပေးနေတာနေနေလေးနေလေးတင်ပေးနေတာအရှိကြီးရဲ့လူမဖဲဘူးလေအဲ့ကြောင့်နေနေလေးရေးပြီးသူတင်တာ6 ठी ရောက်နေအဲ့လိုတင်ပေးနေတာသူသဘာဝနဲ့ဓမ္မကိုအခုမြန်မာနိုင်ငံတရားသမားလောကမှာဓမ္မအထီးမရောက်ဘူးရောတယ်မောတယ်ပူတယ်ရှင်တယ်ဆိုတဲ့သဘာဝယုတ်တရားကထွန်ပြနေတဲ့သဘာဝယုတ်ဓမ္မကထွန်ပြနေတဲ့သဘာဝလက္ခဏာပေါ့မှတ်စာအဲ့ဒါဘာခေါ်လဲအဋ္ဌပညာလက္ခဏာလက္ခဏာဝန်တောင်းမဟုတ်ဘူးလက္ခဏာဝန်တားဆိုတဲ့ပရမတ်ကဒီတူကောင်လုံးကဘာမြေကြီးဟာလက္ခဏာဝန်တားကဘာမြေကဘာလဲလက္ခဏာဝန်တားပရမတ်အစေဒီတကောလုံးဒဲလစင်းနပါဟာလက္ခဏဝန္တပရမတ်ဓက်ကောင်ကြီးပရမတ်စင်းနော်ဒါပညာမဟုတ်ဘူးနော်ဒါမဲ့သူကိုစုထတဲ့ပုံစံကပညာနော်လူပုံစံခွေးပုံစံမရှိဘူးလားမိမပုံယောက်ျားပုံမရှိဘူးလားအဲ့ဒီပုံစံတန်ကစံဌာနပညာမှတ်ရနော်ပညာလေးရှိတယ်နော်ပရမတ်ပုံစုလိုက်ရင်စံနေမပေါ်ဘူးလားရုပ်ပရမတ်ပုံစုရင်စံနေပေါ်မပေါ်နေပေါင်းစုံလို့စံနေမရှိဘူးနော်
နေမစင်နေမကင်းနေနော်လုံးဝမရှိဘူးနော်ဖယားကိုယ်တိုင်ကလည်းနင်ဟောပါဟုတ်လေအာသရီရံဂူဟသယံတဲ့အထေကိုမရှိဘူးတဲ့နေမပါလေအထေကိုမရှိဘူးလဲနှလုံးဆိုင်မှာမှင်ပြီးတော့ဖြစ်တယ်တဲ့ဒါဖယားဟောနော်ယုံမှာကြတော့ပထမကလလန်ဟောဒီကလလာဟောဒီအဘုဒံဇာယတိပေရီကလည်းကဆက်ပြီးတော့ကြည်ထွက်လာပုံစမင်းမွေးရှိသေးလေတဲ့အကုန်လုံးခမငါငါဖြားရည်နဲ့ကြီးပြီးတော့လူပုံပေါ်လာပုံကိုဘုရားဟောထားတယ်တဖျားတော့ကလည်းရမယ်နော်ဇပရမက်စစ်နော်အဲ့ဒီပရမက်စစ်ပေါင်းစုလာတော့ဘာပေါ်လာလဲပုံစံပေါ်လာတယ်အတိတ်ကလူဖြစ်ဖို့ကံတော့အမေပိုက်ချင်းမှာပြည်စင်နေတော့ဘာပုံနဲ့ပေါ်ရမလဲလူပုံဟုတ်ဒီနော်လူပုံမှာတခါမိမဖြစ်ဖို့ကံပါလာတဲ့ဣတိဘာဝရုပ်ပါလာတဲ့ဘယ်ပုံနဲ့စုမလဲမိမအပုံဟုတ်ဒီနော်အတိတ်ဘာဝမှာယောက်ျားဖြစ်ဖို့ကံပါလာတဲ့ပုံဘာဝရုပ်လေးပါလာတော့ယောက်ျားပုံဖွင့်ကြီးတဲ့ယောက်ျားပုံလေးဥမာမိမပုံလေးဟုတ်ဒီနော်လူပုံလေးခွေးပုံလေးအဲ့ဒီပုံစံအမျိုးမျိုးဟာအထပညာသန္ဌာနာပိညာဉ်အဲ့ဒီသန္ဌာနာပိညာဉ်ဘာကြောင့်ပြောရလဲပရမေပေါင်းစုလို့ပြောရတာသဘောပေါက်လို့နော်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသန္ဌာန်ကိုမြင်လဲပရမေတ္တစုကိုသိရမယ်ဓာတ်စုကိုသိတဲ့ပုဂ္ဂိုလ်လဲသန္ဌာနာပိညာဉ်ကိုလက်ခံရမယ်အခုမြန်မာနိုင်ငံတရားဆောင်မှာသန္ဌာနာပိညာဉ်လက်မခံဘူးနော်ကိုယ်စီလက်မခံဘူးနော်ပရမေတ္တမိသည်သန္ဌာန်မှာကင်းတယ်ပြီးတယ်ရုပ်နဲ့မသိတာသူပေါ်ပြတာမသိဘူးလေရုပ်ကိုတခိတိကေမဟာဘုကိုစီးတဲ့ပုဂ္ဂိုလ်ကမဟာဘုဓဲ့စုကိုလည်းလက်ခံတယ်စန္ဒံကိုလည်းလက်ခံတယ်စန္ဒနာပညာလက်ခံတယ်နော်အဲ့ဒီစန္ဒနာပညာဘာကြောင့်ထွက်ရလဲပရမတ်တက်ကလေးတွေပေါင်းစုလို့ထွက်နေတာပရမတ်တက်ကလေးပေါင်းစုမရှိစန္ဒံထွက်မလားပြောလူပုံဘာကြောင့်ပေါ်ရလဲပရမတ်စုရှိလို့ခွေးပုံဘာကြောင့်ပေါ်ရလဲပရမတ်တက်စုရှိလို့ယောက်ျားပုံဘာကြောင့်ပေါ်ရလဲပရမေတ္တစုရှိလို့ဒါပဲလေပြည့်စဲနေတာလေပညာပရမေဟာအခုအဲ့ဒါဉာဏ်ကိစ္စခန္ဓာကိုစိုက်ကြည့်ရင်အဲ့ဒီရောရောမောမောလန်းဆုံးသွားလိမ့်မယ်လို့ပြောတာပြီးပြီလေမြန်မာနိုင်ငံတရားသမားလောကအဲ့ဒီမှာလန်းဆုံးနေတာကိုယ်တွေးဆိုတာအဲ့ဒါပြောတာဝိညာဉ်စီရောတွေမောတွေတင်းနေပူတွေရှင်နေအဲ့ဒီမှာလန်းဆုံးကုန်ဘာသတိချပြီးနားထောင်တော့ဘုန်းကြီးပြောတာဗောပရမေစိကဒီမနောမဟာဗုဒ္ဓယုတ်ကြီးနော်ဒါယုတ်တမန်တော်ယုတ်တမန်တော်လို့ပြောတာအစစ်နော်ဒီမှာမှင်နေတာကနန္ဒမယုတ်တမန်မှာသူကပရမေမဟာဘုပ္ပလို့စေနေတယ်ကောပေါင်းစုနေတယ်နန္ဒမမှာမဟာဗုဒ္ဓယုတ်မပါလို့စေနေမရှိဘူးဟုတ်တယ်နော်မရှိဘူးနော်ဒါမဲ့ဟိုကြာစီစိတ်မြင်စီစိတ်သူကလေအဲ့ဒါနမနာလက္ခဏာမြဲစီတဲ့သဘောအားသူ့မှာပါတယ်ပညာလေးပါတယ်သူ့မှာစေနနာပညာမရဘူးနမနာလက္ခဏာဆိုတဲ့အထပ်ပညာကိုတော့ရတယ်ဟုတ်တယ်နော်ဟာမလွယ်ဘူးလေပြောရတာဘယ်တရားရှုမဲ့ဥစ္စာစီးရင်မခဲဘူးလေဒါနားလေဘုန်းလေးမလွယ်ဘူးဘုန်းကြီးကပြောနေတာတခါနားထောင်လို့နားလေမထင်နဲ့ဘာမှတော့သိမှာမဟုတ်ဒီလိုကြီးနေမှာအဲ့ဘာမှသိနိုင်လေလုံးဝမဟုတ်ဘူးတဲ့အဲ့ဒီလောက်နေနေတဲ့တရားကိုဘယ်လိုလုပ်စည်းမလဲဟမ်ဂံဘီရာဆိုတော့အဲ့ဒါပြောတာကိုရောရောမောမောစည်းဖို့မခဲဘူးနော်ခဲလာခဲလာကြည့်တယ်အခုစိုက်ကြည့်ဘူးမမြင်ဘူးလားဘယ်သူမှစိုက်ကြည့်မမြင်ဘူးလားဒါလောက်သာလွေသွားရင်ဖရာတရားသောပြီလေဟမ်မဟုတ်ဘူးဒါဂံဘီရာတရားတွေအဲ့ဒီရောရောမောမောပညာလေလက္ခဏာလေပညာဝိညာဉ်နဲ့စည်းလို့ရတယ်လေဘာပညာမှမလိုဘူးလေအဲ့ဒါကြောင့်နိုင်ငံချမှာဂွင်ကတရားပြတာဘာတရားမှတော့မဟုတ်ဘူးအာဏာပါဏဆုံးရင်လုတ်ခဲ့ပြီးတော့ဒီခန္ဓာကိုကျက်ပြကစားပြီးတော့စိုက်ချတာရောရွေမော်ရွေပူတယ်အဲ့ဒီမှာလန်းဆုံးနေတာဒါမဲ့ဘုန်းကြီးကတော့ဟိုဘာလဲဆိုဝိပဿနာလက်မခံဘူးလို့ပြောတာသူတို့စင်ကြီးချင်းမုန်းကတော့ဘုန်းကြီးရှုံချပြတော့မဟုတ်ပါဘူးဘယ်သူမှဆိုအဲ့ဒီလိုရှုရင်စင်ကြီးချင်းလာတယ်တည်ကြည်လာတယ်လူကောင်းဖြစ်လာတယ်ဂွင်ကကိုယ်တိုင်ကလည်းဒီလိုပြောထားတာရှိတယ်ဒီတရားကိုလည်းအထုတ်ကြည့်ပါတဲ့ဂျင်းဆိုရင်လေဂျင်းကုန်ဖြစ်လာမယ်တဲ့ဘာသာပြောင်းစရာမလိုဘူးလေတော့ပေါ့လို့ပြောတော့ဂျင်းဆိုရင်လေဂျင်းကုန်ဖြစ်လာမယ်တဲ့ခရစ်ယာန်ဆိုရင်လေခရစ်ယာန်ကုန်ဖြစ်လာမယ်တဲ့အစ္စလမ်ဆိုရင်လေအစ္စလမ်ကုန်ဖြစ်ဟိန္ဒူဆိုရင်လေဟိန္ဒူကုန်ဖြစ်လာမယ်တဲ့ဗုဒ္ဓဘာသာဆိုရင်လေ
Buddha bahasa gong kila mana di dia buat tu, di lugu biar. Kalau sana ni role, okey no? Kau ni sih dia ni, ha? Kau dia sabiji, nama rupa perisiran yang orang yara ni bahasa biar masuk lom yara uno, Krishna kau masuk lom yara uno, dah we, aku di lomu tu mah. Bahasa mah biar saya mulu, letih jila, Krishna sone Krishna kau, isah okey le, lugu kau kila milik. Tu ko letih senja rasi ye, ini tu gua ingat, itu gua ingat jila je. Perma lemahkan bu niya, so ya ga tu ko thong mati ya, ya bukan ya thong dale ule. Thong dale ni ni cina le tu, thong ma. Eri time ber, yoyo mama saya jila tu, ti lari le. So zaman ni le thong dale ga, inci lari, ha lekan le tu ko, okey. Eram nyuri wa, jema ini thong dale yang ni zibi la sini, ha, bezi mana? Masih buat, dah berjaya orang macam ni neno, ah, sejauh ni siapa neno, dah ber, aku yang lain sudah tidur sini ada, okey no, di zaman yuk dia jik, dek lede su video si bonera, okey no, adik si bonera dek lede pangsu lain, oh malu si bo kembali lumbu ni su ni de, kui si bo kembali, kui pungli ni, pungsi dengan apa ni, sudah de dek lede perme, okey no. Sudah ni dekat leka, perme, pungsirnya, pinya, senana pinya, lubung bola ini lulu khora raga nama pinya, hodih no? Mima pung bolo, mima lulu khora raga nama pinya, yaukja pung bolo, yaukja lulu khora raga nama pinya, sini raga ruk perme, asih, dasoi, takhiri ke sini pukoga, senengom yele ruk perme gomia me. Lulu khodha ini le, aruk perempu pungsu dah khodha raro siam eh, dan ni kisah le, jadi sena pot pejal lola, lulu mesin ni mesin lo pejal lola, macam ni siapa yang no, aku dia sama loka, amia abian lulu mesin bu, ni mesin bu, tungse itu pun yang jalan no, pinya ko pihane abis dolim eh, semudi desa pinya pihade dia mampu no, juga asung desa no, ni lebih lah oh. Semudah itu sahaja le. Asong sih sano, jadi pade dia mah pala, pade dia mah puno. Semudah itu sah kok pade dia mah puno. So apa ni no? Cuma permen pungsu lo lubung bolin lah, lubung bolo lulu khara lah. Hodi no? Mima pung bolo mima lo khara lah. Yaukja pung bolo, adi yaukja pung mima pung hal le permen desa mesin pom lah. Bibi, era tu bibi, eri pinya, era pinya, puri no, eri yuk, perma yuk dema ko na lele pokoha, bungole lekhan ame, tena pinya ko le lekhan, poko sedawa yukja mima sura kui pias de khora na ko le lekhan ame, ni jo lek, puri no, mina mian lo no, yuk perma de bungsulo tena tu de, puri no, eri tena kui pias bungla nama khora de, mina Ada sesuatu yang jauh sekali lola. Sesuatu macam apa masih masih alola. Uk dia ho dia ada masih balu ya le. Hey masih masih. Bajang masih masih alih maji. Sesuatu kanin dia ada lolo mewu. Balu lolo yang ni. Yudu mana nama ni mule? Hah? Yudu mana aku tak hidup ni mule. Pokok sesuatu lek ayam no. Tapi apa ni no? Yuk dah makan hujan nasi ni biar lah, hujan nasi ni biar lah, mahu hujan nasi ni lemak kamu, hujan nasi dah balai yar eh, mawar eh, pudi sih ni, eri yar eh, mawar eh, pudi sih malah sunu pasal ni lemak kamu tu, siapa pun ji, eri aku di dalam jauh ni ada, senar lemak kamu, tu kau kudil ni, mula eri yar eh, mawar eh, pudi sih ni, lepas masa ni masih puno, hodih no, belum belum biar biar pun ji biar le yar eh, senar masih pun mana. Dah mesu yuk permen mahu yuk dema agat pelade sebahwa sebo rupana lekna. Edi edi yuk lesen apa dah sumsi edi fakir ni sebo begalam lebi oda. Tiada mana dah sumsi ni le edi gama rupana lekna. Kuih demi yang de ini dia terano
di dekala sumusi, eri papian itu bawa begalam le, ada nyenam selu dia, kuri zaman masih buat aku, kuri zaman eri yohre, muare, kuri eri malang sung doali me, niapa muare kan tiada zaman ku selu si eri malang sung ni la, ku siaga le eri aku permelu la de, tapi begalai permelu la de, eri aku simbolo yohne zim le, yohne zim masih, wibat aku sekarang ku si si de, eri yang punyi ye la de, sesu ini suhu de lo. อเปซอชินยิ้งซาวินซิบิยิ้งทีละอเปซอชินยิ้งซาวินโลสิชอนโลเลยดาเอตโลอะตมะวะราเรซอบิยิ้งซาวินอเปซอเสียชิดาวอมาตูอะตมะนี่เลยยุมเมนเลมะดิเนมเมนเลมะดิฮะเอตโลยิ้งซาမျိုးတွေဝင်လို့ကတော့နင်းမန်လည်းမထွက်ဘူးအပေလည်းတော့ထွက်တော့လိမ့်မယ်ဟာတပည့်တော်တို့ဒီလိုစိုက်ကြည့်လို့စိတ်ညှိရှာမှုရမယ်ကိုယ်ငါအเปซောမလားဒီလိုပြောတော့မဟုတ်ဘူး အဲ့ဒါမပြောဘူးသူတို့အဲ့ဒါသူတို့တော်ဝင်ဖြစ်စီရှင်လို့ဘုရားဟောခဲ့တယ်အဲ့ဒီသဘောပရမေပါလို့ဆိုလိုက်ရင်အဲ့ဒါဘုရားဟောတယောက်ဖြစ်စီတာဘုရားမဟုတ်ဘူးသဘောကိုပရမေလို့ဘုရားကယုဒမဒေနမဘူဒာယဥပဒေဟောတာသူတို့ကအဲ့ဒီသူတို့တရားတဲ့တော်ဝင်ဖြစ်ရှင်လို့မပါလို့လေဘုရားဟောတယ်လို့လုပ်လိုက်လို့အဲ့ဒါကြောင့်ဘေသောမှာလို့ပြောတာဘုရားမဟောတာကိုဟောစလို့လုပ်ပြောရင် မောဟတာကိုဟောစလို့လုပ်ပြောရင်အဲ့ဒါသာသနာဖြည့်စီရရောက်တယ်အဲ့ဒီသာသနာပြအကုသိုလ်နဲ့သူတို့တရားရိပ်တာဆရာလက်ပေးသွားလိမ့်မယ်ရိပ်သာဝင်ယောဂီတွေကလည်းအစီအရင်ဆိုရင်အစီအရင်ပေးလဲနဲ့နေနေပြီရိပ်သာဝင်နဲ့နေမှထွက်မလို့မထင်နဲ့အဲ့ဒါအတ္တမရိပ်သာတွေဝင်လုံကတော့ကိုယ်တိုင်းတိုက်တွန်းရှိမွန်းစိတ်တူအပေလန်းဆင်းသွားလိမ့်မယ်တော်တော်သနာဆရာကောင်းတွေယောဂီတွေတော်တော်သနာကသူတို့လက်စည်းမရ
သဘောမှာပရမေမဟုတ်တာဟင်ဒီမှာယုတ်ဓမ္မနဲ့ဓမ္မလေးဓမ္မကပါလေယုတ်ဓမ္မနဲ့ဓမ္မဟုတ်တယ်လေယုတ်ဓမ္မကဘာထွဲလဲသဘာဝလက္ခဏာဟုတ်တယ်လေသဘာဝလက္ခဏာပါလေရုပ်ပနလက္ခဏာကုရင်တမျိုးပြောင်းတယ်အိရင်တမျိုးပြောင်းတယ်ရွာတယ်မွားတယ်ပူတယ်ရှင်းတယ်ဒီကထွက်လာတယ်အဲ့ဒီသဘာဝမှာလက်သဘောမှာသင်နေမရှိဘူးသူဘသူဆိုင်ကြီးကြီးလေတွေးတယ်လေမရှိဘူးတော့လက်ခံပါဒါမဲ့ပရမတ်ပုံစုမှာတော့သင်နေရှိတယ်ယုတ်ဓမ္မမှာသင်နေရှိတယ်သဘောသဘာဝမှာသင်နေမရှိဘူးအခုသဘောသဘာဝကိုဟိုးရိတ်သာစာတွေကပရမတ်လောက်လိုက်တယ်ပြီးပြီကိုပြီးဟိုဒီသဘောလေးသဘာဝလေးကိုပရမတ်လောက်လိုက်ပြီလေယုတ်ပရမတ်လောက်လိုက်ပြီလေအဲ့ဒီဘုကယုံနေစည်းမလားပြောဟမ်အဲ့ဒီယုံနေမစည်းဘူးနဲ့ဘလို့လောက်ဝိပဿနာအထုလေးပြောဒါပဲအတုတွေဥပဒနာအရှင်မြတ်ဘယ်လိုလုပ်အတုပြောနိုင်တာလဲဒီမှာကြည့်သလိုရှုနေတာအစင်မရှိတော့ဘူးလူလီလေးလေးပြတ်သွားပြီဟုတ်တယ်လေပြတ်သွားပြီလေကြာစီမရှိတော့ဘူးပြတ်သွားပြီလူလီလေးလေးဘယ်သူကြည့်ကြည့်မြင်မရတာဘူးမရှိတော့ဘူးတက်တက်ရုပ်ကုန်ပြီကြာစီစီသွားပြီဟုတ်တယ်နော်အဲ့ဒါဆိုရင်မေ့ရှင်ဒီမှာနာကြည့်ရှိတယ်နော်ကပြက်တာမြင်လာပြောမလိမ့်နဲ့မမြင်ဘူးအမခန်နဲ့အဲ့ဒါဘုရားရဲ့ဥပဒေကိုမသိဘူးနဲ့ဘာမြင်မှုဒီနာကြည်ပြက်တာကိုဒီအစင်ပြဲသွားလိမ့်မယ်ကြာစီပြဲသွားလိမ့်မယ်ဒီနာကြည်ပြက်တာမမြင်ဘူးသူတို့သူတို့ဝิญဉဉ်စည်းတယ်အဲ့ဒါသာမညာလက္ခဏာခေါ်တယ်ဒါဖြစ်ပေါ်ပြီးပျက်စီးသွားတာသာမညာလက္ခဏာဟုတ်တယ်နော်မမြင်ဘူးဒီမှာကြည်အစင်ယုတ်ရမက်စီမျက်စိဖွင့်ကြည့်အဲ့ဒါဖြစ်ဖြစ်မြင်ရမယ်ပညာနဲ့မှမြင်မှသူဒါဝิญဉာဉ်နဲ့မမြင်ဘူးလေဒီဟာကြာဥမပါပြီးသားယုတ်ကလေး9000ကျော်နဲ့ငတဲ့သင်းကျော်အဲ့ဒါဖြစ်ပြပါပြီးသားဟုတ်ပြီနော်သတိထားဒီအစင်ပရမမပြတ်ဘူးအဲ့ဒါဘာကြောင့်မပြတ်တာလဲဝิญဉာဉ်စည်းဖြစ်နေလို့မလိဘူးလေပြောရတာအမြဲတမ်းငယ်မှာအဲ့ဒီသဘောကိုပရမဲလုပ်ပြီးတော့ကိုယ်စီလောက်လန်ဆုံးနေတာယုတ်ဓမ္မနဲ့ဓမ္မမသိဘူးအဲ့ဒါဆိုကလျာဏပုသုဇဉ်ဖြစ်မလားအဲ့ဒီယုတ်ဓမ္မနဲ့ဓမ္မမသိတဲ့ပုဂ္ဂိုလ်ရဟန္တာဖြစ်နေကြပြီလက်ချနေကြပြီရောဘယ်လိုဖြစ်ကုန်နိုင်မြန်မာနိုင်ငံတရားသမားလောကဟမ်ယုတ်လည်းမသိပေးအရိယာဖြစ်မလားဟမ်အရိယာဖြစ်ပြီး
ရန်အောင်ဖြစ်နေတဲ့ဘယ်လိုလုပ်တဲ့ကြပြီတော့ရပြောရင်စိတ်ဆိုးကြအောင်မယ်ပြောရင်စိတ်ဆိုးကြအောင်မယ်ဘုန်းကြီးပြောတာကဒီလူတွေမှလည်းညံမပါဘူးဟိုမှာလေးရန်ဟောအဲ့ဒါအကန့်တန်းကြီးဖြစ်ကုန်ပြီအန်တပ်ပွင့်ဆရာတကအဲ့အဲ့လိုဖြစ်ကုန်တယ်မင်းအမှန်ကယုတ်မနဲ့နမမတူဘူးလေဓမ္မမတူသဘောမတူဘူးလေဟုတ်တယ်နော်ယုတ်ဓမ္မနဲ့နမလေယုတ်ဓမ္မမှာဘုရားယုတ်ပါတော်ပါလို့ဆိုတာယုတ်ဓမ္မဆန္ဒနဲ့ဆုနေတယ်သူကနဲ့ဓမ္မကအဲ့ဒီဘုရားယုတ်ပါလို့ဆန္ဒမရှိဘူးသူကဒီတိုင်းပဲဒီမှာယုတ်ဓမ္မကြီးဒီမှာနဲ့ဓမ္မမှီနေတယ်ဟုတ်တယ်နော်အဲ့ဒါကြောင့်ဝိသုဒ္ဓိမြတ်မှာဘာပြောလဲယုတ်ကိုမပိုင်နဲ့မကိုင်နဲ့တဲ့ဘာလို့ဥပမာပြလဲအဲ့ဒီဝိသုဒ္ဓိမြတ်ကတောင်ဆောင်မှာကျက်ဆက်နေတဲ့နွမ်းမနဲ့ဥပမာပြတယ်တိချရဲဘုန်းကြီးတို့ဆရာရှင်တို့ပြောခဲ့သေးတယ်ဟေးမင်းဘယ်သူမှနောက်မှမလိုက်နဲ့ကွာတဲ့တရားထုံးမဆိုရင်ဝိသုဒ္ဓိမြတ်နဲ့ပရိသေဗနာမြတ်ကိုကန်ချပါတယ်လူများတော့လည်းမှားနိုင်သေးတယ်လေအဲ့အဲ့ဒါပြောအဲ့လိုပြောတာတောင်ဆောင်မှာကျက်ဆက်နေတဲ့ normal လူစရယ်ရှေးရှေးကိုမမြင်ဘဲနဲ့နောက်ရှိကိုတွေ့လိုက်ရင်ရှေးကျူပြီဟုတ်ပြီလေရှေးကျွတာပဲဖက်တဲ့နည်းမှာအခုလေးဒီလိုပဲရုပ်ပေါ်မပိုင်မင်းနဲ့နံကိုကင်လိုက်ရင်ဘယ်လိုမှညင်ဖြစ်လာမှာမဟုတ်ဘူးလေရုပ်ကိုပိုင်မင်းနဲ့စဉ်းအောင်လေးလာပါတယ်ဒီလိုကိုပြရတတ်တာဒါဝိသုဒ္ဓိမဲ့အဆိုမထင်ရထင်ရအောင်လုပ်ပါတဲ့ကြည်မှုမှန်ကိုနဲ့ဥပပါသေးတယ်ကြည်မှုမှန်ပရမတ်သူမှုနေလိမ့်မယ်တဲ့ဟိုပွက်တက်ဖန်များတော့ကြည်နေလာလိမ့်မယ်အဲ့လိုလေရုံနဲ့ကိုမြင်နေမြင်မျက်စိပွဲဆိုတော့မှုနေလိမ့်မယ်လေအထက်တကနာကြပါဆွေးနေပါမင်းမြန်မှာအဲ့လိုဆွေးနေလိုက်တော့ပုံနဲ့ကြည်မှုမှန်ကြည်ပြီးတော့ဟာမြင်လာသလိုဟာဒါယုံကြည်ပါလားကိုမနေ့ကမိုးတချုံကျွေးမွေးပြူးစုထားတဲ့ဒီကောင်ကြီးကယုံကြည်ရပါလားဒီမှာမှီနေတဲ့စိတ်လာလိမ့်မယ်စိတ်တော့မကြပါနဲ့စင်ယူပါမင်းမြတ်ပါနာကြပါစိတ်တော့မကြနဲ့လို့ပြောတော့ဘူးဒီကောင်ကြီးယုတ်ကြဘူးဟုတ်ပြီနော်ယုတ်ဓမ္မနန္ဓမ္မဟုတ်ပြီနော်အဲ့ဒီယုတ်ဓမ္မကသူ့မှာလက္ခဏာဆိုတဲ့သဘာဝလက္ခဏာသာမညာလက္ခဏာမျိုးထွန်းပြလိုက်ဒီယုတ်ဓမ္မကဟုတ်ပြီနော်ဒီယုတ်ဓမ္မမှာပါလေရုပ်ပနာလက္ခဏာအခုနပြောခဲ့သလိုလေရောရဲမောရဲတင်းတယ်ပူတယ်ရှင်းတယ်သူကဟုတ်ပြီယုတ်မရှိတော့လက္ခဏာထွန်းပြတာဟုတ်ပြီနော်လက္ခဏာကအထပညာဒီမှာယုတ်မကလက္ခဏာဝန္တပရမတ်အခုမြန်မာနိုင်ငံတရားသမားလောကမှာလက္ခဏာဝန္တယုတ်ပရမတ်ကတော့ခွေးဟောင်းခန္ဓာပညာသဘောလက္ခဏာကိုကြတော့သဘောပရမတ်ဘယ်လိုလုပ်နိုင်မှရတော့မလဲကဲအခါ30လောက်ဝင်လိုက်ရိတ်သာဘလို့လို့နိမယ်လဲသူကရုပ်နဲ့တော့မကြည့်ဘူးဘယ်မှာလန်းဆုံးနေတယ်ရောရောမောမောဖောက်ပြန်နေပူပူရှင်ခန္ဓာစိတ်ကြီးညှင်းရှမ်းမှုမှာလန်းဆုံးသွားလိမ့်မယ်အဲ့ဒါကြောင့်ဟိုတရားသမားလောကမှာအဝဲကြံ့မြေမျက်စိမိတ်စိုက်ကြီးဘလို့ဟာလေမျက်စိမိတ်စိုက်ကြီးအဲ့ဒီမှာလန်းဆုံးနေတာဟိုကိုကြီးတို့ဒီဗုဒ္ဓတရားတော့စိုက်ကြည့်တဲ့လုပ်ငန်းမဟုတ်ဘူးအမှန်စီးတဲ့ဝိပဿနာဆိုတော့ဗာလေယထာဘုဒ္ဓဉာဏ်အမှန်ကိုမှန်တိုင်းစီးနေတာစိုက်ကြည့်နေတာလားစီးနေတာလားမှန်နေတာလားစီးနေတာလားအခုတရားသမားလို့ပူပူလို့မှန်အေးအေးလို့မှန်ဆိုအဲ့ဒါလေအမှန်ကိုမန္တန်ကြီးရထောက်ဘူးတန်းနေအဲ့ဒီရထောက်ဘူးတန်းနေရောက်ဖို့အတွက်မျက်စိမိတ်เสียလို့လားအုပ်ဖုန်းကြီးကြီးရုံနဲ့တကယ်တည်းသီလာကြီးဖုန်းကြီးကြီးဒီမှာပျော်ရှင်စိတ်ပျော်ရုံကျိုးဆွေးရုံလို့မြင်နေရမြင်နေလားကြီးဒီမှာကြီးဖုန်းကြီးပျော်ရှင်စိတ်နဲ့ပျော်လှုပ်ရှင်စိတ်နဲ့လှုပ်ရတာရုပ်ပရမတ်စိတ်လေဒါရုံနဲ့တစ်ပါးဒီအတွေ့လိုက်လှုပ်ချနေတာဒီတမ်းလေးဒါမျက်စိမိတ်เสียလို့လားအဲ့ဒီလိုမြင်လိုက်ရင်ကိုယ်ရုပ်ပွင့်နေတယ်မြတ်တလောကလုံးဖောက်ပြီးမြင်သွားလိမ့်မယ်ကိုင်းပြောနေလေနော်တလောကလုံးကိုဖောက်တီးဘူးမကားမှာအာယုံနဲ့နေမယ်ဒါပေမဲ့ပုဂ္ဂိုလ်စေတဝါသုံးစေတဝုန်တော့ကြွေပြနေတယ်ကြွေပြနေတာကလည်းကံကြောင်ဟုတ်တယ်နော်အဲ့လိုဆိုရင်ယုံနဲ့စီလေးပုဂ္ဂိုလ်ကသင်တယ်ပြည့်ညက်ကိုလည်းလက်ခံတယ်နော်သုံးစေတဝုန်ကြွေပြတာကိုလက်ခံတယ်နော်အခုမြန်မာနိုင်ငံတရားသမားလောကမှာ
သမုဒိတ္တပညာလည်းမခံဘူးစင်တယ်လည်းမခံဘူးအဲ့ဒီတည်းကရုပ်ပရမတ်နဲ့ပရမတ်ကိုစီးမစီးမစီးပါဘူးလို့ဆုံးဖြတ်ရှာလိုက်ဘယ်ပုဂ္ဂိုလ်ပြောပြောမစီးဘူးစင်တယ်လည်းမခံရုပ်မစီးဘူးရှင်းရှင်းလေးအဲ့ဒါရုပ်ရှိလို့တင်တယ်ထွက်တာဟုတ်တယ်နော်ရုပ်ရှိလို့ဖောက်ပြန်တဲ့သဘောလာတာရုပ်မရှိဖောက်ပြန်တဲ့သဘောမရှိဘူးရုပ်ပရမတ်မရှိရင်ယုတ်ဓမ္မနန္ဓမ္မဥမသဘာဝလေးရှိနေတယ်သဘာဝသဘောယုတ်ဓမ္မမှာဖောက်ပြန်တဲ့သဘောနန္ဓမ္မမှာမျိုးစီတဲ့သဘောနမနာလက္ခဏာဒါတာပဲဓာပညာခဲ့မယ်ဓာမစင်းဘူးဘလို့လုံးစည်းမလဲစည်းမလားစည်းမလားဒါခန္ဓာစိတ်ကြီးလို့ဓာမြင်မလားဟင်ခန္ဓာစိတ်ကြီးရောမမလမ်းဆုံးသွားလိမ့်မယ်လို့ပြောတာဒါကြောင့်ညာတာပညာဘသူတောင်မဆရာသမားရေတော့မှန်မှန်ကန်ကန်ပြတဲ့ဆရာသမားနဲ့ဆင်မစည်းမကိုင်းတော့နားရည်နော်သမန်ငါရှင်ကလည်းမသိဘူးနော်ကိုတွေးဆရာမသိဘူးနော်အဲ့ဒါကိုကိုတွေးဆရာမရှင်းခဲ့နဲ့အကုန်လုံးချုပ်ကုန်လိမ့်မယ်အခုတရားသမားလုံးမကိုတွေးပဲကိုတွေးပဲအာစေအကုန်လုံးအဲ့ဒီကိုတွေးသမားတွေပဲသာသနာဖြစ်နေတာသူတို့ကြောင့်ပဲပျက်စီးသွားတာသာသနာကြီးပြောရတော့မှမလွယ်ဘူးလေတဲ့ဟမ်ကိုတွေးဆိုရင်ဒီယောဂမမလန်ဆုံးသွားလိမ့်မယ်လို့ပြောတာသဘာဝမလန်းဆုံးသွားလိမ့်မယ်ဓမ္မမရောက်ဘူးယုတ်ဓမ္မမရောက်ဘူးလေဟုတ်တယ်နော်ယုတ်ဓမ္မကဒီမှာလေဒီမှာအပြင်းမှာဆိုရင်ပထဝီတဲ့လွန်ကိတဲ့ယုတ်ဒီမှာဒီမှာတဲ့ပထဝီလွန်ကိနေတဲ့ယုတ်ဒီတောင်သေးသစ်ပင်တွေဒီမှာရက်တောင်တွေဒါပထဝီလွန်ကိတဲ့ယုတ်ဒီနော်ယုတ်ပရမစင်းနော်ဒါမဲ့ပုံစံငါဝိုင်းဝိုင်းဆက်ဆက်ရက်တောင်လို့ခေါ်ရတယ်ဒီမှာပုံစံငါအမျိုးမျိုးမိုက်တိုင်လို့ခေါ်ထားတယ်ပုံစံငါပြင်းညက်မိုက်တိုင်လို့ခေါ်တာလေးပြင်းညက်ဝင်းဝင်းဆက်ဆက်အစံငါပြင်းညက်ဟုတ်တယ်နော်ရဲတောင်လို့ခေါ်တာကပြင်းညက်ဒါမဲ့သူကပရမတ်အစိတ်ရှိတဲ့သူမှာပရမတ်ပုံစုနေလို့ပထဝီလွန်ကင်းနေတဲ့ယုတ်အဲ့ဒီပထဝီလွန်ကင်းနေတဲ့ယုတ်မှာပါပါလေကဲခလလက္ခဏာပထဝီယုတ်ပရမတ်မှာပါပါလေကဲခဏလက္ခဏာဆိုတဲ့သဘာဝပါတယ်သူမှာသဘောပါတယ်အဲ့ဒီသဘောပြင်းချင်းပါနေတယ်သူမှာဒါကပရမတ်စုအဲ့ဒါအဲ့ဒါကန်ကြည့်လိုက်ကဲခဏလက္ခဏာသဘောအဲ့ဒီသဘောမှစံနေမရှိဘူးသူကအထပညာနားလေလားကြီးဒီမှာကြီးရတောင်ကန်ကြည့်လိုက်ဒီမှာကဲခဏလက္ခဏာမာတဲ့သဘောအဲ့ဒီမာတဲ့သဘောကပညာဒီမှာဒီစုကပရမတ်ဒီမဟာဘုစုဝတ္ထဝိလွန်ကိတဲ့ယုတ်စုမရှိရင်ကဲခရလက္ခဏာဘယ်ကလာမလဲဒီအပြင်းမှာစုသလိုအထေးမှာလေပထဝီတဲ့20ရှိတယ်ဆပင်ကိုကန်ကြည့်လိုက်ကဲခရလက္ခဏာစောကိုကန်ကြည့်လိုက်ကဲခရလက္ခဏာဟုတ်တယ်နော်ပထဝီတဲ့ကဘာကိုထွန်းပြနေတဲ့ကဲခရလက္ခဏာကဲခရလက္ခဏာကပညာဒီမှာစောအစုပထဝီတဲ့ကပရမေအဲ့တော့တရားသမားတရားမကိုစီလုံးနဲ့ဆင်းရှင်လိမ့်မယ်ကိုစီလုံးနဲ့ဆင်းရှင်လိမ့်မယ်မြန်မာနိုင်ငံတရားသမားလောကမှာလေဘာကြောင့်ဆင်းရှင်နေရလဲဆိုတော့ကိုတွေးဘုန်းကြီးတို့သာဘေကကိုတွေးမဟုတ်ဘူးဉာဏ်မြင်နာမရူပပရိစေရဉာဏ်ပြေစရာပရိကဉာဏ်ဉာဏထိုးထွင်းစီရမယ်ထိုးထွင်းစီရတကွက်ကွက်တကွဲလေးမဟုတ်ဘူးနော်ကိုစိုက်ကြည့်နေတဲ့တခွဲမဟုတ်ဘူးနော်တလောကလုံးကိုထိုးတင်သိလိုက်ရဲ့ဟာတိဘူးမကားမှာအကုန်လုံးယုံနေပဲရှိတာပဲစနေပညာတဲ့နာမပညာတဲ့ဘလောက်ပဲကိုေးကိုေးအကုန်လုံးယုံနေနေပဲယုတ်ပြရနန္တရားအဲ့ဒီလိုဆုံးဖြဲချက်ရှာတဲ့နေဟာဘာညာကိုရတယ်လေနာမရူပပရိစေဒညာရှားနိုင်ပြီလားရှားနိုင်ရတယ်မရှားနိုင်မရဘူးဒါပဲဒါမှဂံဗီရတရားတွေနည်းနည်းပါတယ်ခက်ခဲပါတယ်သိမ့်မွေပါတယ်အဲ့ဒီလိုယုံနေသီးသွားရင်တရားရှုမဲ့ဥစ္စာမျက်စိမိတ်ဆရာလိုလားမလှူရမကုတ်ရဘူးဆိုတာလာအောင်မလားဒါပဲဘာဆိုင်လဲမလှူတာမကုတ်တာ ਨੇ ဟမ်မလှူတာ ਨੇ တရားနဲ့ဆိုင်လားမလှူလို့တရားရမလားဟမ်အီးရဘုံမပြောင်းလို့တရားရမလားအဲ့ဒါပဲဆရာတွေကလည်းအမျိုးမျိုးယောကမလှုပ်ရဘူးမကောက်ရဘူးလှုပ်ရင်ဘယ်တော့မှတရားမရဘူးဒုက္ခခံမှတရားရမယ်ဟမ်ဘ
ဘလို့ဆရာမျိုးတွေဖြစ်ကုန်ပြီလေဒုက္ခခံလို့တရားမရဘူးအမှန်တိမတရားရမှာရှင်းရှင်းလေးနော်ဒီလောက်ရှင်းနေတာကိုရှင်းနေတာကိုရှော့အောင်လုပ်နေကြတဲ့ရိတ်သားတွေအများကြီးရှင်းတာကိုရှုနေအောင်လုပ်နေကြတဲ့ရိတ်သားတွေအများကြီးပြောရည်လို့ကိုပြောနေတာဒီဘက် live stream ပြီးသားရတယ်စိုက်တဲ့ပုဂ္ဂိုလ်နဲ့ပြောလို့ရတယ်ဆွေးနွေးလို့ရတယ်အများကြီးပါမြင်ပါတယ်အကုန်လုံးမြင်ကြပါတယ်မြင်မျက်စိရှိတဲ့ပုဂ္ဂိုလ်ကမြင်ပါတယ်မြန်မာနိုင်ငံတရားသမားလောကကိုမျက်စိဖွင့်ကြည့်လိုက်ရင်အကုန်လုံးအဲ့ဒီရောရောမောမသဘာဝသဘောမှာပရမဲလုပ်ပြီးလမ်းဆုံးနေကြတာဓမ္မတိမရောက်ဘူးအဲ့ဒါကိုစံကလေးဝါဒဝိနည်းစရာအဖွေးလျှောက်ကမမမသိမခေါင်ထိနေကြတာလေဖောက်ပြန်တဲ့သဘောကိုယုံလုံးနေကြတယ်တဲ့ထောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားတိမရောက်ဘူးနားလည်နော်ထောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားထောက်ပြန်တဲ့သဘောကပညာဟမ်ယုတ်တရားကပရမတ်ဒီမှာဒီမှာဒီမှာလေစင်းပါစုကပရမတ်ဟိုမှာထောက်ပြန်တဲ့သဘောကပညာအဲ့ဒါပဲတတွေ့နေတာသူကပညာနဲ့ပရမေဟာခွေထုတ်လို့မရဘူးနှင်းစင်ပွဲနဲ့အယောင်လို့လေဘုန်းကြီးဟိုပဲကလည်းဟောခဲ့ပြီနှင်းစင်ပွဲနဲ့အနီအောင်ကဲခွေထုတ်လို့ရမလားပြောဟင်နှင်းစင်ပွဲရှိလို့အနီအောင်ရှိတာသူကအနီအောင်ပြီးနှင်းစင်ပွဲမဟုတ်ဘူးနှင်းစင်ပွဲမှာတွေးပါနေတဲ့အယောင်အခုလေးဒီလိုပဲရုပ်ပရမေအဲ့ဒီရုပ်ပရမေမှာတွေးပါနေတဲ့ဖောက်ပြန်တဲ့သဘောအဲ့ဒီဖောက်ပြန်တဲ့သဘောနဲ့ယုံတဲ့ခွေထုတ်ပါဆိုရင်မရဘူးအဲ့ဒါရောက်စားပြီးကအာဘေဒဘေဒုပဇာတဲ့ခွေလို့မရတာကိုခွေလို့ပြောနေရတယ်ဒီမှာကမရဘူးဘယ်သဘောသဘောလက္ခဏာနဲ့အဲ့ဒီယုတ်ဓမ္မနဲ့ဘယ်လိုလုပ်ခွေလို့ရမလဲယုတ်ဓမ္မမှာသဘောပါနေတာလေယုတ်ဓမ္မမရှိရင်သဘောမရှိဘူးသဘောပေါက်တယ်နော်ယုတ်ဓမ္မမရှိရင်ဖောက်ပြန်တဲ့သဘောမရှိဘူးယုတ်ဓမ္မရှိလို့ဖောက်ပြန်တဲ့သဘောသူဖောက်ပြန်တဲ့သဘောစီယုတ်ဓမ္မမဟုတ်ဘူးအနေအောင်သိနှင်းစီဝင်မဟုတ်ဘူးဒီလိုပြောတာဆိုနှင်းစီဝင်ရှိလို့အနေအောင်ရှိတာခဒန်ပညာမရှိဘလို့မသိဘူးနော်ဒီတဲ့ကြီးနေကြတော့သိတယ်ဘုန်းကြီးကဘာမှသိသိမဲ့ဥစ္စာလည်းမဟုတ်ဘူးအဲ့ဒါကြောင့်ညာတပညာဆရာသမားတောင်းဝန်ဆိုတော့အဲ့ဒါပြောတာဆရာသမားစီကမသိမင်းတော့ဘလို့မှမသိနိုင်ဝဲတာစိုက်ကြည့်တော့ဘလို့မှမသိဘူးအခုဒီလိုသိတော့ရင်သဘာဝနဲ့ဓမ္မဟာအရာမတူဘူးသဘောပေါက်ပြီနော်ယုတ်ဓမ္မနံဓမ္မထောက်ပြန်တဲ့သဘောသဘာဝဟုတ်တယ်နော်ယုတ်ဓမ္မနံဓမ္မကပရမတ်ထောက်ပြန်တဲ့သဘောသဘာဝကပညာယုတ်ဓမ္မနံဓမ္မကလက္ခဏာဝန္တာပရမတ်ထောက်ပြန်တဲ့သဘောသဘာဝကလက္ခဏာအထပညာဒီမှာတွေ့နေတယ်လူတွေကဘာကိုထင်လဲသံဏ္ဍာန်ကိုမှပညာထင်တယ်။နာမည်ကိုမှပညာထင်တယ်။တရားသမလောကမှာအဲ့ဒီဖောက်ပြန်တဲ့သဘောကိုပညာလို့မထင်ဘူး။ပရမေလိုလုတ်လိုက်တာမှအကုန်လုံးကိုစေကိုတော်ပြီ။ဘာအရိယာမှထွက်မလာဘူး။ဘာအရိယာမှထွက်မလာဘူးရတာ။ရုံနေမလို့။ဒီကြံသွားတာမြန်မာနိုင်ငံတရားသမလောကရှုပ်ကုန်တာ။ဖောက်ပြန်တဲ့သဘောပရမေလုတ်လိုက်တာအမနှင်းစင်ဝင်တဲ့အရာကိုခွေထုတ်လို့မရပါဘူး။မိနေမင်းရောခွေထုတ်လို့ရမလားပြော။မင်းရှိလို့မင်းရောတက်မင်းရောစီမင်းမဟုတ်ဘူးနော်။ဒါပေမဲ့မင်းရောနဲ့မင်းခွေထုတ်ပါဆိုရင်ဒါပဲလေ။ဟုတ်ပြီနော်။အခုလေးဒီလိုပဲဖောက်ပြန်တဲ့သဘောနဲ့ရုပ်ဓမ္မကိုခွေထုတ်လို့မရဘူး။ဒါပေမဲ့မင်းရောကမင်းမဟုတ်ဘူး။ဖောက်ပြန်တဲ့သဘောကရုပ်ပရမေမဟုတ်ဘူး။အဲ့လိုပြောတာ။ဥတ္တရသမတ္တမှာကိုယ်ရှိရပါလေဖောက်ပြန်တဲ့သဘောဟာပရမတ်ဆိုရင်အဲ့ဒါယုတ်ဓမ္မသိမလားပြောအဲ့ဒါကြောင့်ဝိနည်းရှိအဖွဲ့ကြကမာမံမသိမှားခေါင်ထိနေကြတာတဲ့မြန်မာနိုင်ငံတရားသမားလောကဖောက်ပြန်တဲ့သဘောကိုယုတ်မျက်စိသဘောကိုနံအဲ့ဒါမာမံမသိမှားခေါင်ထိနေကြတာတဲ့ဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်ဓမ္မညွေစီတဲ့သဘောကိုဆောင်ထားတဲ့အနန္တမဓမ္မတိယောက်ရမှာ
Tabawa dhamma di lo tui thara. Tabawa go song thare yuk dhamma. Thao bian ne tabawa tabawa go song thare yuk dhamma. Nyue zi de tabawa tabawa go song thare nandama. Mule wu. Adi lo zi doan yin. Yuk dhamma go zi de pukwa. Sanyang go le lakhane. Lune bian ma zarawa go le lakhane. Thao bian ne tabawa go le lakhane. Aku di lo tiada semua lakukan masih lagi, ko selau masih, ko dua wujud di, hubungan itu apa perma double lo ni mana tuh mana, dah lihat sah wujudnya cara apa, masih masih sah, ada yang apa itu sih, masih sah wujud pun ini lagi, ini, sesuatu lo jawab ada pun ini, tiada sesuatu lo jawab, tu lo sih sih nomba, pun ini mah, pun ini mah, sih mah kau masih sah wujud, ada yang sah wujud apa, Ada mahu di lihun juga. Tapi, apa punya kau pernah melihat luar ini? Jadi, yang sama yang jauh juga. Kurang ada dua siman sedih mampu pulau juga. Mampu busur dalam yang sedulur abiran. Ada mah yang sama abiran. Dah ber. Yang sama si abiran sedulur sama aku. Dah ber. Dah cincin ni. Belum macam cangkul belum yang aku ni. Kunjung tu dah bawa bawa ni, dah aku nak pergi sini, nak pergi ke Taiwan dah, kan nak pergi ke Taiwan lagi lah. Sungguh amat bima, sungguh amat bima, bu, sungguh amat bimu. Aman apa soin? Tanahi ma, abis macam ni, nanahi kui ma, ubah tanahi ni, le nahi kan, ngan nahi kui di, amir pi, kaya tak amir lagi, sahwin ni lembih, thamir, mesin amir, dah ber, ada luka. Tama, cakap melu yang mana dia? Lain yang ngan aku kui, betul betul me. Okey, di luar siapa? Tunggu aku jawab. Nak dah tu bersih dulu, no? Sebawah ni tama, tak sih sih home era. Makui bu, tama ni sebawah ha. Ya sama loga. Sebawah go tama lu, tama go sebawah lu belu lah. Tama sih no tuam. Ia demagara dengan awak nak orang nama pangturang tu di kursi ni biasanya macam dah lembian nangja bilin beritanya orang ada dua kali usah tu dan terawat sema lembiau ya memang ni mangau menyam punyam bin cemaja kursi konga Ya mahu jinain jawazi tadi. Akonon lai soja me jene yoku. Yulau ya do. Tanah kudo. Saudi ya do. Tila kudo. Omya ya do. Bhavana kudo, ikudo kan, tirna dojyam, dukha khatin, kinyi aman, yani bhai, thakpan gaundi, tinnayin bhaji shimbiya, yani yakhu, yulo yada, kudo kammo, Suzuro yi ho vaga ho Jizu shen Minkhen bhaken dvalaka Sayadhyen Jizu shen dvalaka Swimyo Laiwain dvalaka Tipo amya zoma Sajwe Yakubwati Kosekhe buddha Swimyo, Lengwain Dwalaka, Jiang Zhao Ne, Jua Zhao Ne, Yu Zhao Ne Doma, Sabyu Yui, Dome Dwa, Yenini Yawala, Dukhita, Dukhita, Ladawa Bhangdwa, Amya Kudha, Biviva Yi, Miaya Yui, Gongxi Nungma,
Taru khayu nai mili shanta sinse Yobwa nai java ze tari Alo jaja damya amya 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 Yura mongja bhagong la adu da adu alo jaja damya amya amya Yura mongja bhagong la adu da adu da adu alo Jaja the mia, a mia, a mia, Yura monja, vaona, a do, a do, a do.